Alamanglavan, Dini, Grade 11, Mathematics, Theoretical, Cantilated, Chapter 3, Elementary Functions and Transformations. I can go, so you need to jump off today. So in counting, we will start like this. Elementary Functions, Chigan Jato, Function Ya, Ni, Transformations, Yang Le Jin Ya. ဒီအခြေခံကြတဲ့ဖန်ရှင်တွေနဲ့သူတို့ရဲ့ပြောင်းလဲခြင်းတွေကိုလေ့လာမှာဒါဆိုရင်ခေါင်းစဉ်ကိုလေ့လာကြည့်လိုက်ရင်နှစ်ပိုင်းပါတယ်အလီမန်ထရီဖန်ရှင်ဆိုတာအခြေခံကြတော့ဖန်ရှင်တွေပါတယ်ပြီးရင်သူတို့ရဲ့ ဒီမှာဒါကိုတိမတာသူတို့ဘယ်လိုပြောင်းလဲသွားမလဲဆိုတာကိုလေ့လာလို့လာပါဒါဆိုရင်စာပြီးတော့လေ့လာကြည့်မယ်ကျွန်တော်ပထမဆုံးလေ့လာမယ့်အပိုင်းလေးကဖြေပွိုင်း1အော်ဒီမန်ထရီဖန်ရှင်းစ်အခြေခံကြတော့ဖန်ရှင်တွေအကြောင်းကိုရင်းဆုံးလေ့လာမယ်ဒေတာလေးကိုမလေ့လာခင်မှာကျွန်တော်တို့ The graph of a function f is illustrated by plotting the set of ordered pairs in xy plane. The graph of a function f, function is illustrated as a by plotting the set of order pairs. Order pairs are point leading to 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 point leading crop basic function f given by y equal to f of x function basic function linear function ni ga belo pongsan chi daw so y equal to mx plus c y equal to mx plus c pongsan chi de function ni ko chu lo linear function lo kho de a form ma tak gain a ji song ta tat bae ba de a to the power 1 bo no a form ma tak gain a ji song ta tat ba de function le ni ko chu lo linear function lo kho de a ri function le ko graph swae chi lite de ka ma min chang le ni ya de so ya chang ko chu lo Okay, now the function is quadratic function. Quadratic function is formula so y equal to a x squared. X form taking is the function is quadratic function. Absolute value function သူရဲ့ပုံစံလေးက y equal to modulus of a ကျွန်တော်ဒါလေးကိုအလွယ်တကူခေါ်မယ်ဆိုရင် modulus function လို့အလွယ်တကူခေါ်လိုက်လည်းရပါတယ် Y equal to modulus of A differentially. Now modulus in Gitali Pare, modulus ka absolute value. Lakati tambu popularly, tatamlo, to go absolute value function or modulus function to a formula Y equal to modulus of A. Simaro, great tanonga, chapter 5 ma, to jango, lilage, timari. Square root function. Square root function is on number Maria y equal to square root of a. Square root in Italy don't Square root. Lemma is about a star modulation. Hello function label goes over square root function. Okay, the last one are rational function. Rational function are also
a binding function function y equal to h plus b by c h plus d a binding function function လေးတွေကျွန်တော်တို့အခန်းလေးမှာအများကြီးလေ့လာခဲ့တယ်ခွေတန်းတော့ကအစမ်းထုတ်တွေပါတယ်မင်းတို့ရှာပြီးတော့လေ့လာခဲ့တယ်ဒါဒီ rational function တွေကိုကျွန်တော်တို့လေ့လာခဲ့တာကျွန်တော်တို့ grade 10တော့က quadratic function ရဲ့ absolute value function ရဲ့ rational function လေးတွေကိုကျွန်တော်တို့လေ့လာခဲ့ထားပါတယ်ဒါကတော့ကျမတို့က grade 11မှာအတိမတင်ရဲ့ကျမတို့တည်ပြီးသား knowledge လေးတွေကိုကျမတို့ပြန်ပြီးတော့နှုတ်လိုက်တာဒါဆိုရင်မင်းတို့သိသွားပြီ basic function elementary function တူတူပေါ့နော် basic function ဘယ်တစ်ခုရှိအောင်ဆိုတော့မင်းတို့သိရ linear function quadratic function absolute value function square root function rational function ဒါလေးရှိတယ် graph လေးလည်းမင်းတို့ဆွဲပြထားပါမှန်လားနော်ကိုယ်ထန်တော့မှာ okay ဒါလေးရှိတယ်ဆိုတော့မင်းတို့သိသွားပြီโอเคဒါဆိုရင်ဒါလေးတွေကတိတိသားတိတိသားလေးနဲ့ဘယ်လိုဆက်ဆက်ပြီးလေ့လာမလဲစကြည့်အောင်โอเคဖတ်ဆောင်ထမှာမင်းတို့စလေ့လာရမှာက graphs of elementary functions ဒီခြေခံကျတော့ function ရဲ့ graphs တွေကိုစမောက်စပြီးလေ့လာမယ်စစပေါင်း8ခုရှိတယ်စမောက်ဘာကိုလေ့လာလဲဒီ elementary function လေးရဲ့ graph လေးတွေကိုဘယ်လိုဆွဲတော့ဘယ်လိုပုံစံရှိတော့ဒါလေးတွေကိုတိကထားလေ့လာမယ်ဘာကြောင့်လို့ဒီခန်းဒီဒီ elementary function ရဲ့ပြောင်းလဲခြင်းကိုလေ့လာမှာဖြစ်တဲ့အတွက်ကြောင့်မို့မူရင်းပုံစံကိုသိမှဘယ်လိုပုံစံပြောင်းသွားလဲဆိုတာကိုကျွန်တော်လေ့လာလို့ရမှာဒါကြောင့်မို့နှစ်ခုမူလအခြေအနေတွေအရင်ရေးကြည့်တယ်ဒါကြောင့်မို့ဒီမှာ elementary function လေးတွေကို graph လေးတွေကိုဘယ်လိုဆွဲတော့ဘယ်လိုပုံစံရှိလဲကိုအဓိကထားပြီးလေ့လာကြမယ်ဒီအစားနဲ့ graphs of y equal to 1y equal to 1 ဆိုရင် function လေးရဲ့ graph okay ဒီ function လေးကိုကျမတို့ကဘယ်လိုခေါ်တော့ဆိုတော့ constant function လို့ခေါ်လို့ရတယ်။ဘာကြောင့်လဲ?ကျမတို့က function ကိုပြောရင်ကျမတို့ graph ဆိုရင် x တန်မို့ y တန်မို့တွေရှိရမယ်။ဒီမှာသိလိုက် y တန်မို့ပဲရှိတယ် x တန်မို့လုံးဝမပါဘူး။အတိအကျက x power 0ဖြစ်နေဆိုတဲ့အတိအကျက x power 0ဖြစ်နေဆို x တန်မို့ဘလောက်တင်းတင်းကျမတို့ဒီ constant ကိန်းတည်တယ်ရမှာ။အစ်တမ်မို့အပေါင်းတင်းတင်းအနှုတ်တင်းတင်းအစ်တမ်မို့ဘလို့တင်းတင်းဘလို့ပြောင်းလဲပြောင်းလဲဝိုင်းတမ်မို့ပုံမှာလုံးဝပြောင်းလဲခြင်းမရှိဘူးဝိုင်းတမ်မို့ဒီ x ကြောင့်ပြောင်းလဲမှုမဖြစ်နိုင်ဘူးမိခုံမှုကင်းတယ်ဒီလို function ကိုဆိုတော့ constant function လို့ခေါ်တယ် okay အဲ့ဒီဟာလေးကို graph လေးဆိုကြည့်လိုက်တဲ့အခါမှာမင်းတို့မြင်ပါတယ် baseline plane ကြီးဒီညမှာ x အရင်ကတော့ x အကြီး y ကြီးရတယ်အခုဘက်ဆောင်ထဲမှာ x အသေး y သေးရတယ်ပါရင်းရင်းမှန်ပါတယ် x a စင်းနဲ့ y a စင်းအသေးလေးရေးကြည့်မယ်ရင်းမှန်တယ် okay ဆင်မတော့ y equal to 1ရှိတဲ့ graph လေးကိုဆင်မအောင်ကြည့်လိုက်ပါဦးဒီမှာ x tan mo -3 y tan mo က1 x tan mo 4 y tan mo က1 x tan mo အနုတ်ဖြစ်ဖြစ်အပေါင်းဖြစ်ဖြစ် y tan mo တွေလုံးဝပြောင်းလဲခြင်းမရှိဘူးဒီလို graph လေး y equal to 1 1မလို့1မှာတန်းလာတယ်2ဆိုရင်2မှာတန်းလိမ့်မယ်ဒါဆိုရင်ဆီမကတည်စီချင်တာက big graph လေးကိုဆွဲတဲ့အခါမှာဆီမတို့ဒီ graph တစ်ခုကိုမញ្ញံဆွဲဖို့အတွက်အမှတ်နံပါတ်3မှလောက်ရှာလိုက်ရပြီနံပါတ်3မှရှာပြီးတော့အဲ့အမှတ်လေးတစ်ခုကိုဆက်လိုက်ရဲ3ခုကိုဆက်လိုက်မယ်ဆိုလိုချင်တဲ့ graph ပြီးထွက်လာမှာအမှတ်တည်းအများကြီးရှာကြရမလိုဘူးဆိုတော့ကញ្ញံဆက်ဆက်နဲ့ပုံလေးကိုအကျဉ်းချင်းကိုကတည်နေပြီဆိုအများစင်အမှတ်ရှာပြီးဆွဲလိုက်ရင်လိုချင်တဲ့ graph လေးရလာပြီဒီမှာဆိုလဲဆီမတို့အမှတ်နှစ်ခုလောက်ကိုပဲအနောက်တစ်ခုအပေါင်းတစ်ခုရှာပြီးတော့ဆက်လိုက်တဲ့အခါမှာလို့ကျင်းတဲ့ y equal to 1ရဲ့ graph လေးရလာပြီ။ဒီညာကောင်းလေးတွေရဲ့အတိအကျကညာဘက်ကိုလည်းဆက်သွားတယ်၊ဘယ်ဘက်ကိုလည်းဆက်သွားတယ်ဒီပုံစံတိုင်းပဲလို့ပြောတာ။ x tan mu ဘလောက်ကြီးွားကြီးွား y tan mu မပြောင်းဘူး။ x tan mu ဘလောက်ငယ်သောင်းငယ်သွား y tan mu မပြောင်းလဲလို့ပြောတာ။ဒီဒါဆိုရင် y equal to 1 constant function လို့ခေါ်တဲ့ function လေးရဲ့ graph ပုံစံဒီ horizontal line ။ငင်းဖြောင်းပုံစံရှိတယ်။မင်းကြောင့်မှာရေးခြင်းရင်းဖြောင်းပုံစံရှိတယ်။ Okay အထမဆုံးတပုံရပြီ။ graph ကိုဆွဲလဲဆွဲတတ်ပြီးဒီပုံစံလေးရှိပါပြီဆိုတော့မင်းတို့သိပြီလို့ထင်တယ်။ဒီဒုတိယပုံလေးလေ့လာရအောင်။ graph of y equal to x function လေးဒီ y နဲ့ x နဲ့တစ်ထပ်တည်းတူနေတယ်။ x တန်မို့1ဆိုရင် y တန်မို့1 x တန်မို့2ဆိုရင် y တန်မို့1 x တန်မို့နှုတ်တက်ဆိုရင် y တန်မို့1အဲ့စနေဝိုင်းနဲ့အမြဲတမ်းတန်လို့ထပ်တူကြနေတယ်။ဒီလို function မျိုးကိုကျွန်တော်က identity function လို့ခေါ်တယ်။ပ
function is the one in the demo near the tattooing identity function. Okay, do a crap on the Okay, it's a man mini linen so it is one claim over my. Sema di ma mat di nyai swe tha pi me me no twa cha lo ai law ti ma lo me no a mat a paw na mat long na mat paw no nyan le sha pi lo sat lai ya pi a sam mo 1 so 1 dam mo 1 a sam mo 2 so 1 dam mo 2 a sam mo minus 1 so 1 dam mo minus 1 a sam mo minus 2 so 1 dam mo minus 2 ai mat le mat ko sat lai ye sem mo lo chin le y equal to x so le graph pi ya la ma paw no sem mo lo a graph le ko myan myan le swe nai ya me pi lo ပုံစံနဲ့မှန်နေရမယ်ဒီလိုလေးလို့ချင်တာ။ဒါဆိုရင်စမောဒီစာမျက်နှာမှာ graph နှစ်ခုစမောဘယ်လိုဆွဲရမလဲရေဘယ်လိုပုံစံရှိကလဲဆိုတော့စမောလေ့လာကြရအောင်။ပထမကတော့ဒီ y = 1 လို့ခေါ်ရဲ constant function ရဲ့ graph horizontal line ပုံစံကြီးရတယ်။ဒါဆိုရမယ်နော်ဆင်မတော့နောက်ထပ်ဆက်သွားရအောင်။ဒါတော့ဘုံမြောက်ကတော့ graph of y equal to square root of a. Okay ဒါဆိုရင်ဆင်မတော့ square root function ပဲပေါ့။ဆင်မတော့ရှေ့က function တစ်ခုဒီ x power 0 နဲ့ x power 1 ကြည့်လိုက်ပုံတွေကမြင်းချောင်းတွေအတွက်ကြောင့်မလို့ရှေ့ကတစ်ခုဒီ linear function မျိုးစားထဲမှာပါတယ်။ Okay ဟုတ်တယ်မယ် graph of y equal to square root of a. ဒါလေးကို graph ဆွဲရအောင်မယ်ဆွဲရခါမှာမင်းတို့ဒီအမှတ်လေးကိုစမပြောရင်အမှတ်ချရအောင်မယ်အမှတ်ချရခါမှာစဉ်းစားမယ် 3 နောက်တဲ့ကနေကဒီ square root မင်းတို့ဒီ square root ထဲမှာစမတို့အနုတ်ရှိလို့မရဘူးဒါဆိုရင်တေးကြတဲ့ x ဆံမို့ဒီအနုတ်ဖြစ်လို့မရဘူး x ဆံမို့အနုတ်လုံးဝဖြစ်လို့မရဘူးဒါဆိုအပေါင်းတွေထည့်မယ်အပေါင်းတွေမှာအများကြီးပဲတစ်နှစ်တောင်းနေမှာစာခွင့်ရှိကိုယ်စိအဲ့ဒီနေရာမှာဘယ်သူ့ကိုထည့်မလို့မင်းတို့ဒီငင်းငင်းဆွဲဖို့အတွက် square root ရဲ့ကထွက်လို့လွယ်တဲ့ကဏ္ဍနဲ့ထည့်လိုက်ပါပေါ့။ဟောရီဇွန်မဲ့အေးစီမှာတက်ထည့်လိုက်မယ်။square root of 1 ဆိုဖြစ်ရ1။အေးစီမှာ6ထည့်လိုက်မယ်။square root of 4ဆိုရင်ဖြစ်ရ2။အေးစီမှာ9ထည့်လိုက်မယ်။square root of 9ဆိုဖြစ်ရ3။အဲ့လိုမျိုး square root ထဲမှာအနုတ်မရှိရဘူး။square root ကထွက်လို့လွယ်တဲ့ကဏ္ဍလေးကိုတွန်းလိုက်မယ်ဆိုရင်မင်းတို့အမှတ်3မှတ်ကိုမြန်မြန်ရလာပြီ။မြန်မြန်ရလာရင်ဆင်မောက်ဆွဲ
of 1 so 1 y times more of 1 a sum of 2 take like the square root of 4 2 a sum of 9 take like the square root of 9 3 ဒီ မှာ အမှတ် လေး တုံး မရ လဲ set လိုက်တယ် set လိုက်တဲ့ ခါ မှာ y equal to square root of x လို့ ခေါ် လဲ square root function crab first square မှာ ရင်း ခုံး ခုံး ပုံစံတိုင်း မျိုး ရ တယ် okay ဒီ မှာ တခု ပြော မှာ ဆင် မှာ first sound ထဲ မှာ ကြည့် ညာ လေး မှာ ညာကောင်းလေးပါပါလိမ့်မယ်ဆက်သွားရဲဆိုတဲ့ဘောပေါ့ဆီယမ်မားဒီမှာညာကောင်းလေးပါကြောင့်မပါဘူးလဲဆိုတော့ဆီယမ်မားကအပလီကေးရှင်းနဲ့တခါလေးဆွဲလိုက်တဲ့အတွက်ကြောင့်မလို့ဆီယမ်မားကညာကောင်းလေးမပါဘူးဒါပေမဲ့မင်းတို့မြင်တာပါလေဒီမှာဆီယမ်မားအဆုံးလေးဆက်သွားထားတယ်ညာကိုကြော်ပြီးဆက်သွားနေဒီဘက်ကိုဆက်တိုက်ဒီပုံစံဆက်သွားမယ်ဆိုတဲ့ဘောဒါလေးနောက်တစ်ခါလေးဖတ်သွားတော့မှာညာကောင်းပါပ
ဒီပုံစံလေးဆွဲနိုင်တယ်။ဒါဆိုရင် square root function ဘယ်လိုဆွဲရမလဲဘယ်လိုပုံစံရှိလဲသိပြီနောက်တစ်ခုလေ့လာမယ်။graph of y equal to a square ဒါဒီ is form မှာတကယ်အကြီးဆုံးနှစ်ထပ်ပါတယ် function မျိုးစား quadratic function စမောရှိမှာ greater than ကတကယ်လေ function တွေဝပြန်လေ့လာနေရပါကျွန်တော် quadratic function okay တို့လည်းကိုယ်လေးဆွဲကြရအောင် ဒီဆရာမဆရာမအပေါင်းတန်ဖိုးနှစ်ခုအနုတ်တန်ဖိုးနှစ်ခုတွင်းနေတယ်ဒီမှာတော့ငါအနုတ်တန်ဖိုးတွင်းလို့မရလို့ဆရာမတွင်းတာဒီမှာတော့တွင်းလို့ရတော့အပေါင်းတန်ဖိုးနှစ်ခုတင်းနဲ့ရှင်းနဲ့တင်းနဲ့တင်းနဲ့ထက်ကတင်းနင်းနဲ့ထက်ကလေးအနုတ်တင်းနဲ့ထက်ကတင်းအနုတ်နင်းနဲ့ထက်ကလေးရဲ့အဲ့ဒီအမှတ်လေးလေးမှတ်ကိုဆရာမဆက်ပြီးဆွဲလိုက်တဲ့အခါမှာပါရာဘိုလာပုံရပါတယ် A ဆရာမှာတက်သွင်းလိုက်ရင်တင်းနှစ်ထပ်က1ဆိုတော့1 A ဆရာမှာနှင့်ထည့်လိုက်ရင် -1 ထည့်လိုက်ရင် -1 ထပ်က1ဆိုတော့-1 A ဆရာမှာ -2 ထည့်လိုက်ရင် -2 နှစ်ထပ်က4ဆိုတော့-4 ဒီအမှတ်လေးလေးခုရလို့ဆက်လိုက်ပြီးဆိုရင်လည်းပါရာဘိုလာလေးရပါပြီဆရာမတို့ဒီမှာ
application နဲ့အများကြီးဆွဲပြထားတယ်ဒီမှာလည်းအများကောင်းလေးပါဘူးစင်မဆက်သွားတယ်ဆိုတဲ့ပုံအဆုံးသတ်စင်မဆွဲပြထားတယ်ခဲ့ဒါဆိုရင်လည်း y equal to x square လို့ခေါ်တဲ့ quadratic function လေးကိုမင်းတို့တွေ့ပြီဆိုတာနဲ့အမှတ်လေး၄ခုအများရှာလိုက်မယ်အပေါင်းတက် x တန်ဖို့အပေါင်းနှစ်ခုတွင်ကြည့်မယ် y တန်ဖို့နော် sorry x တန်ဖို့အနောက်နှစ်ခုတွင်ကြည့်မယ်point လေးခုရလိုက်ချပြီးတော့ညဉ့်ညံလေးဆွဲလိုက်နဲ့ပုံလေးက parabola ပုံလေးဖြစ်ပြီးဆိုရင် quadratic function လေးကိုမင်းတို့ညဉ့်ညံလေးနဲ့ဆွဲနိုင်ပါပြီ။ဒါဆိုရင်ဒုတိယဒီဇိုင်းနာမှာရှိတဲ့ function တစ်ခုက square root function နဲ့ quadratic function square root function ဒီ first quadrant မှာမြင်းခုံးခုံးပုံစံလေးရှိတယ်။ quadratic function ဒီ parabola ပါးစပ်ပုံစံလေးရှိတယ်။အဲဒါဆိုရင်ဇင်မာတို့၄ခုရပြီနောက်ထပ်နှစ်ခုသေးလာကြအောင် y graph of y equal to modulus of a ဒါဒီဇင်မာတို့ absolute value function လို့လည်းခေါ်လို့ရတယ် modulus function လို့လည်းခေါ်လို့ရတယ် okay ဒါဆိုဒီ graph လေးကိုဆွဲမယ်ဆိုရင်ဇင်မာကလို့ပဲ a တန်မို့ကိုအပေါင်းနှစ်ခုအနောက်နှစ်ခုစဉ်းစားလိုက်မယ် a တန်မို့ကအပေါင်းတစ်ဆိုရင်လည်းပြန်ထွက်လာရင်တက်နှုတ်တစ်ဆိုရင်လည်းထွက်လာရင် sorry နှစ်ဆိုရင်ထွက်လာရင်နှစ်အနှုတ်တစ်တွင်လည်းထွက်လာရင်တက်အနှုတ်နှစ်တွင်လည်းထွက်လာရင်နှစ်ဒါမင်းတို့သိတယ် modulus တရားအပြင်ရောက်လာရင်အပေါင်းနဲ့နှုတ်တွေမရှိတော့ဘူးဒါဆိုရင် x တန်မို့အပေါင်းတွင်လည်းပဲ y တန်မို့အပေါင်း x တန်မို့အနှုတ်တွင်လည်းပဲ y တန်မို့ဒီအပေါင်းပဲထွက်လာတယ်ဒီအမှန်လေးလေးမှတ်ကို plot လုပ်လိုက်တဲ့အခါမှာဒီပုံလေးရလာတယ်a တန်မို့တွင် y တန်မို့တ x တန်မို့နှစ်တွင် y တန်မို့နှစ် a တန်မို့အနှုတ်တွင်လည်းပဲတစ်ဖက်ရတယ်ဘာကြောင့်လဲ modulus တွေကထွက်လာလို့ a တန်မို့အနှုတ်နှစ်တွင်လည်းပဲ y တန်မို့ကအပေါင်းနှစ်ဖက်ရတယ်ဘာကြောင့်လဲ modulus တန်အထက်ကထွက်လာလို့ဒီ၄မှတ်ကိုရပြီဆိုရင်မင်းတို့ဆက်လိုက်ရင် v shape ပုံစံလေးမင်းတို့ထွက်လာမှာပါအများကြီးဆရာမလို့ရှာပေးပြမလို့အဲဒါဆိုရင်modulus function ရဲ့ graph ပုံစံဒီ v shape ပုံစံရှိတယ်။ဘယ်လိုဆွဲရမလဲ ਉਹ လည်းမင်းတို့သိနေပြီ။ Okay ဒါဆိုရင်နောက်တစ်ခုဆက်လေ့လာလိုက်မယ်။ graph of y equal to 1 by x လို့ခေါ်တဲ့ rational function အပိုင်းကိန်းပုံစံရှိတဲ့ function မဟုတ်လား rational function ။ဒီခေတ်မှာတော့ခုနအတိုင်းပဲပေါ့ a တန်ဖို့2မျိုးအပေါင်း2မျိုးအနုံး2မျိုးစံစားလိုက်ပေါ့ a ဆီယာမှာ1ထည့်ရင်1 by 1ဆိုတော့1 1 1 a ဆီယာမှာ2ထည့်ရင် 1 by 2 y တန်မှုက1 by 2 a ဆီယာမှာနှုတ်1ထည့်ရင် y တန်မှုက minus 1 a ဆီယာမှာအနှုတ်1ထည့်ရင် y တန်မှုက minus 1 by 2 okay ဒီမှာ plot လုပ်လိုက်ပြီ okay ဒီပုံစံလေးဆိုမင်းတို့မြင်ဘူးမှာပါကျွန်တော်တို့ grade 10တော့က chapter 4မှာအစမ်းထုတ်တွေရှာပြီးတော့ကျွန်တော်အများကြီးတွက်ခဲ့ကြတယ်လေ့လာခဲ့ကြတယ်အဲ့ဆိုရ rational function လေးရ graph ပုံစံဒီ first quadrant နဲ့ third quadrant မှာမြင်ခွေးပုံစံလေးကျွန်တော်တို့ထွက်လာတယ်ဒီမှာတော့ကျွန်မအမှတ်လေးရှာပြထားတယ်1 1 2 1 by 2 1 by 2 2ဒီမှာတော့သုံးမှတ်စီရှာပြီးတော့ကျွန်မတို့ခွေးခွေးလေးဆွဲပြထားတယ်ဒါလေးကကျွန်တော်တို့ခွေးထမ်းမှာအများကြီးလေ့လာပြီးပါပြီဒါနဲ့ဒါဆိုရင်ဒီဆက်မြနာမှာရှိတဲ့ graph လေးနှစ်ခုက modulus function နဲ့ rational function modulus function က v shape ပုံစံရှိတယ် rational function က first square နဲ့ third square မှာမြင်းခွေးလေးနှစ်ခုမြင်းခုံးလေးနှစ်ခုပေါ့နော်ပုံစံရှိတယ်ဒီနေ့ဒါကိုစင်မောလေးလာ6ခုပြပါသေးတယ်နောက်ဆုံးနှစ်ခုလေ့လာရအောင် graph of y equal to a cube okay ဒါလေးကတော့စင်မောဒီထန်းနှောင်းကလုံးဝမပါဘူး stupid function လေးတုံးတက်တောင်ဖြစ်သွားပြီ။ Okay y equal to a cube ဆိုရင်ရောဘယ်လိုလေးဖြစ်မလို့ဆင်မောထုံးစံတိုင်းမယ်အမှတ်လေး a တန်မို့အပေါင်းနှစ်ခုအနောက်နှစ်ခုတွင်ပြင်မယ်။တုံးတက်က1နှစ်တုံးတက်က8အနောက်တက်တုံးတက်ကနောက်1အနောက်နှစ်တုံးတက်ကနောက်8 okay ဒီမှာဒါလေးကိုပြောလိုက်တယ် a တန်မို့1ဆို y တန်မို့1 a တန်မို့2ထည့်ရင် y တန်မို့က8အစ်တမို့အနုတ်တက်တဲ့ဝိုင်တမို့ကလည်းအနုတ်တက်ဇင်မဒီမှာအနုတ်လေးကျန်နေတယ်ဇင်မတစ်ချက်မှဝါနော်တစ်ချက်ကြီးပါအစ်တမို့အနုတ်နဲ့တဲ့ဝိုင်တမို့ကအနုတ်ရှင်โอเคအဲ့ဒီအမှတ်လေးလေးမှတ်ကိုဆွဲလိုက်တဲ့အခါမှာဆက်ဆွဲလိုက်တဲ့အခါမှာခုပုံမှန်များတဲ့အတိုင်း stupid function ရဲ့
crab lady first quarter third quarter မှာ while when you not you cut နေတဲ့မြင်ကွေးပုံစံလေးပေါ့နော်ကျွန်တော်တို့ rational function တော့မြင်ကွေးနှစ်ခုတွေလုံးဝထိစပ်ခြင်းမရှိဘူးဒီမှာတော့ stupid function မှာတော့ကျွန်တော်တို့ first quarter third quarter မှာ function နှစ်ခုတွေမြင်ကြည့်ရဆက်သွားတယ် while when you not you cut နေတယ်ကဲဘယ်လိုဆွဲရမလဲတူပုံစံလေးနဲ့တူပြီးနောက်ဆုံးတစ်ခုလေ့လာကြည့်အောင် graph of y equal to true of a okay ဒါဆိုရင်ကျွန်တော်ဒီ grade 11မှာဒါလေးနှစ်ခုအတက်ပေါ့ y equal to h true ဆိုရဲ့ function နဲ့ y equal to true of a okay square root number 2က true ကဒီ h term ကိုဒီ true ရဲ့အထက်မှာရှိတဲ့ h term ကိုဒီအပေါင်းလည်းဖြစ်လို့ရတယ်အနုတ်လည်းဖြစ်လို့ရတယ်ဒါဆိုရင်အပေါင်းတန်ဖိုးနှစ်ခုတွင်းကြည့်မယ်အနုတ်တန်ဖိုးနှစ်ခုတွင်းကြည့်မယ်အဲ့ဒီကမှာကျမတို့စိုက်တဲ့ကဏ္ဍတွင်းတာထက်ကိုယ်ထွက်မဲမဲကဏ္ဍသုံးတက်ထောက်ရလဲမဲကဏ္ဍပေါ့ကျူရော1ဆိုရင်ဝါဒါတော့လွယ်ဆုံးပဲနောက်တစ်ခုပိုလဲမှာဒီကျူရော8 8ဆိုရင်ကျမတို့နှစ်သုံးတက်ဆိုတော့200မှာပေါ့တခြားကဏ္ဍနဲ့ထည့်မယ်ဆိုလွယ်မဲကဏ္ဍထည့်လိုက်မယ်နောက်တစ်ခုထပ်ထည့်မယ်ဆိုရင်ကျမတို့29ထည့်မှာပေါ့ကျူရော27ဆိုရင်300တက်ဆိုတော့ကျမတို့300မှာပေါ့ဒါဆိုရင်ကျမတို့အပေါင်းတန်ဖိုးနှစ်ခုအနုတ်တန်ဖိုးနှစ်ခုတွင်းလိုက်တယ်ပေါ်လိုက်ပြီအေးဆီယံမှာ7တွင်ရင်ကျူရော1 1အေးဆီယံမှာ8တွင်ရင်ကျူရော8က2အေးဆီယံမှာ -1 တွင်ရင်ကျူရော -1 က -1 အေးဆီယံမှာ -8 တွင်ရင်ကျူရော -8 က -2 โอเคဆက်လိုက်တဲ့အခါမှာကျူရော8ကလည်းပဲ first quarter နဲ့ third quarter မှာပဲဆက်နေတဲ့မြင်ကွေးပုံစံလေးဒါပေမဲ့သူကကျတော့ဘယ်သူမှကတ်တုံးဆိုတော့ x ဝင်ဟိုနာကိုကတ်တယ် y equal to h ကျူလုံးကy ဝင်ယူနာကိုကတ်တယ် y equal to 2 or a မှာကျတော့ h ဝင်ယူနာကိုကတ်တယ်ဒီလိုပုံစံလေးကိုတစ်ချက်ပြေးထားရအောင်ဒါဆိုရင်ကျွန်တော်တို့ grade 11မှာကျွန်တော်စာရေးလာခဲ့တာဒီ elementary function ရဲ့ graph ဆိုပြီးတော့ကျွန်တော်စုစုပေါင်း graph ပုံစံ shift group မင်းတို့ကိုစာပြီးတော့ပုံရေးပေးထားတယ်မင်းတို့တိကျမှာကအဲဒီ function လေးတွေကိုတွေ့ရတယ်သူတို့ရဲ့ပုံစံလေးတွေ graph ပုံစံလေးတွေကိုမမီနေရမယ်ပြီးတော့ဉာဏ်ဉာဏ်ဆက်ဆက်ဆွဲနိုင်ရမယ်ဒီဒါဆိုရင်ကျမတို့နောက်ဆုံးအနေနဲ့ပြန်လို့ရအောင်ကျမတို့ 3.1 elementary function ရဲ့ graph စုပေါင်း6ခုလေ့လာခဲ့ပြီပထမဆုံးဒီ y equal to 1 လို့ခေါ်တဲ့ constant function ရဲ့ graph သူဒီဘာပုံစံရှိအောင်ဆိုတော့ horizontal line ဒီဆွေရုံနဲ့ပြိုင်နေတယ်ဒီနေ့မင်းပုံတရားရှိဘယ်လိုဆွဲရမလဲရတော့မင်းတို့တည်လို့ဆရာမထင်လို့ထင်ပြောတော့နံပါတ်2က y equal to x လို့ခေါ်တဲ့ identity function ဒီဆင်းဝိုင်းနဲ့အမြဲတူနေတာ point နေတာသူရဲ့ပုံလေးကို graph view လေးလာလိုက်တဲ့အခါမှာကျွန်တော်တို့45 degree စောင်းနေတဲ့ straight line မြေပြောင်းပုံစံလေးဖြစ်တာကိုတွေ့ရတယ်ဒီမှာတုံးခုမြောင်းလေးလာကြတာက y equal to square root of a square root function လေး okay သူ့ရဲ့ပုံစံလေးကိုမှတ်မိလားကျွန်တော်တို့ဆွဲလိုက်တဲ့အခါမှာ first quadrant မှာကျွန်တော်တို့မြင်ခုံခုံပုံစံလေးနဲ့ရှိတာကိုတွေ့ရတယ်ဘယ်လိုဆွဲရမလဲကိုဆရာမစဉ်းစားကြည့်ခဲ့တယ်နံပါတ်လေးက y equal to a square လို့ခေါ်တဲ့ quadratic function သူ့ရဲ့ပုံလေးကိုဆွဲလိုက်တဲ့အခါမှာ graph လေးက parabola ပါစောက်ပုံစံလေးမျိုးတွေ့ရပါလိမ့်မယ်ပါရာဘိုလာပုံပါဘောเนาะပါရာဘိုလာပုံလေးတွေ့ရလိမ့်မယ်နံပါတ်5ကတော့ y equal to modulus of a modulus function ရဲ့ graph ပုံစံလေးဒီ v shape ပုံစံရှိရယ်နံပါတ်6ကတော့ y equal to 1 by a rational function rational function ရဲ့ graph လေးကတော့ first quadrant မှာနဲ့ third quadrant မှာဆင်မတော့မြင်ကွေးလေးနှစ်ခုอ่ะတခုနဲ့တခုလုံးဝတိကျခြင်းဖြတ်တောက်ခြင်းလုံးဝမရှိရနဲ့ဒီတာကြီးဖြစ်တည်နေတဲ့ graph လေးတွေ့ရတယ်။ခုနှစ်ခုမြောက်က y equal to hq လို့ခေါ်တဲ့ stupid function သူကကြတော့ကျမတို့ first quadrant နဲ့ third quadrant မှာပဲမြင်ကွေးလေးနှစ်ခုကဆက်နေတယ်ဘယ်သူနဲ့ကတ်နေလဲဆိုတော့ y ဝင်ရောလေးနဲ့ကတ်နေတာကိုမင်းတို့တွေ့ရလိမ့်မယ်။နောက်ဆုံးကတော့ y equal to true or a stupid function ရတော့ကျမတို့ first quadrant နဲ့ third quadrant မှာပဲမြင်ကွေးလေးနှစ်ခုကဆက်နေပါတယ်။သုံးယောက်ဖြတ်ပြီးဆက်နေတယ်။အတူတူဝင်ရုံနဲ့ကပ်နေလဲဆိုတော့ x ဝင်ရုံလေးနဲ့ကပ်နေတာကိုမင်းတို့တွေ့ရလိမ့်မယ်။
ဒါဆိုရင်ကျွန်တော်ဒီနေ့အတွက် elementary function 6 ခုရဲ့ graph 6 ခုပုံစံဘယ်လိုရှိလဲဆိုတော့မင်းတို့သိပြီဘယ်လိုမြန်မြန်ဆန်ဆန်ဆွဲရမလဲဆိုတော့လည်းမင်းတို့သိပြီဒါလေးတွေကိုပြီးမှနောက်ထပ်သင်ခန်းစာတွေမှာမင်းတို့မြန်မြန်ဆန်ဆန်လက်လက်ကိုလည်းလိုက်နိုင်ပါဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ်